Hello, อาลองเมมิงลาบาဒီကနေ့ဖျားသခင်ဖန်ဆင်းထားတဲ့နေ့ရက်တည်လေးအတွက်ဖျားရှင်နာမတော်ရှေးဥစွာချီးမွမ်းလိုပါတယ်နေ့ရက်စင်တိုင်းကျမ်းမာခြင်းခွင့်ပေးတဲ့ဖျားသခင်ကိုကျေးဇူးတင်တယ်လို့အမြဲတမ်းတုံ့ပြန်ကြတဲ့ယုံကြည်သူအယောက်စီတိုင်းပေါ်မှာဖျားသခင်ရဲ့ညီတဲ့ခြင်းအတိတ်တပံတယောက်ပါစေလို့နှုတ်မလိုပါတယ်ဒီနေ့ကျမတို့ဖျားသခင်ဤအတန်တော်ကိုဘယ်လိုကြားမလဲဆိုတဲ့ခေါင်းစဉ်
ကြားမလဲဘယ်လိုစကားပြောလာမလဲဆိုတဲ့အရာဒီနောက်မှာကျမတို့ဆက်ဆွေးနွေးမှာဖြစ်တယ်ဖီးယားသခင်ရဲ့အတန်တော်ဘယ်လိုကြားမလဲဆိုတော့တိတ်ဆိတ်စွာနားဆွန့်ခြင်းနဲ့ဖီးယားရဲ့အတန်တော်ကြားဖို့ရန်အတွက်ကျမတို့စောင့်ဆိုင်းရအောင်เนาะဆိုတော့ဖီးယားသခင်ရဲ့အတန်တော်ကိုကြားခြင်းပြီးတော့မှနားထောင်ခြင်းပြီးတော့မှကျွမ်းဝင်ခြင်းဒီမှာရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး30ခုနအငယ်၄မှာပါပြောလဲဆိုတိုးတွေကိုနာမည်နဲ့ထုတ်တဲ့အခါမှာကျွမ်းတယ်တဲ့เนาะကျမတို့ဖီးယားသခင်ရဲ့အတန်တော်ကိုလည်းကျွမ်းဝင်ဖို့ဖြစ်တယ်မာယိကယေရှုရဲ့အတန်ကိုကျွမ်းတယ်ငိုကြွေးနေတယ်ကျမရဲ့သခင်ကိုဘယ်မှာထားတယ်လဲလို့ငိုကြွေးနေတဲ့အချိန်မှာเนาะငိုကြွေးနေတဲ့အချိန်မှာသခင်ယေရှုကမာယိကိုစကားပြောလိုက်တဲ့အခါမှာချက်ချင်းသခင်ဆိုပြီးမှတခင်ယေရှုမှသူကောင်းကောင်းကျွမ်းတယ်လောကမှာတဲ့ရှိထင်ရှားတုန်းကသူကောင်းကောင်းကျွမ်းတယ်ဖဲ့တော်မလို့လုပ်တဲ့အခါမှာအေးမဖဲ့နဲ့အောင်ခမေးတော်ဘုရားသခင်ကိုပြရအောင်မယ်လို့ပြောပါတယ်မာကြီးကယေရှုရဲ့အတန်ကိုကောင်းမွန်စွာကျွမ်းဝင်တယ်ကျွမ်းတယ်ပေါ့နော်အဲကြောင့်ကျွန်တော်တို့တယ်လီဖုန်းကြီးပြောတဲ့အခါမှာဟယ်လိုနီကောင်းလားတခါတလေစကြတယ်ပေါ့နော်အေးဘယ်သူထင်လဲဖုန်းမပြောတာကြာရင်ပေါ့တချို့ကလည်းမမှီကြတချို့ကလည်းမမမှီပါအာဒီတန်ကတော့မမှီပါလေပြောကြဆိုတော့တငယ်ချင်းအချင်းချင်းအတန်ကျွမ်းဝင်လာကြတယ်ဘယ်သူ့ရဲ့အတန်လဲဆိုတာဒီနေ့ကျမတို့ဖခင်ရဲ့အတန်တော့ကျွန်ုပ်တို့ကိုစကားပြောတာကိုကျွမ်းဝင်ရမယ်ကြားရမယ်နားထောင်ရမယ်ကျွမ်းဝင်ရမယ်ဒီသုံးချက်ပေါ့နော်ဒီတလောမှာကျမတို့ဆက်ပြီးဝင်ငါမှာဖြစ်တယ်။ဟုတ်ပြီ။ဖီးယားရဲ့အတန်တော်ဘယ်လိုကြားမလဲဆိုရင်နံပါတ်၁အနေနဲ့တိတ်ဆိတ်စွာနားစွန့်ခြင်းနဲ့ဖီးယားရဲ့အတန်တော်နားစွန့်ကြပါစို့လို့ပြောခြင်းပါလေ။အဲ့လိုနားစွန့်နေဆိုကိုကြီးပဲမပြောဘူး။ဖီးယားပြန်ပြောလာတာကိုတိတ်ဆိတ်စွာနေပြီးမှနားစွန့်ခြင်းဒီဖီးယားရဲ့အတန်တော်ကိုတင်ကြားဖို့ရန်အတွက်ပထမခြေလှမ်းဖြစ်တယ်ဆိုတာကိုပြောကြချင်းပါတယ်ဟုတ်ပြီဒီနေ့အတွက်ကျမတို့နှုတ်ကပတ်တော်ထဲမှာဆိုထားတဲ့အတိုင်းပဲရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး30အခန်းငယ်29ငါတို့တို့ဒီငါအတန်ကိုနားထောင်၍ငါနောက်တို့လိုက်ကြ၏ထိုတို့တို့ကိုငါတည်၏လို့ပြောပါတယ်ကိုတို့ရဲ့အတန်ကိုကျမတို့ကြားပြီးတော့မှတည်ပြီးတော့မှနားထောင်ဖို့ပေါ့နော်ဒီနေ့ဘုရားရဲ့အတန်တော်ဘယ်လိုကြားမလဲသိစိတ်စွာနဲ့နားစွန့်ခြင်းအားဖြင့်ဘုရားရဲ့အတန်တော်ကိုစောင့်ဆိုင်ပြီးကြားဖို့အရောက်စီတိုင်းဘုရားသခင်ကောင်းချီးပေးပါစေလို့နှုတ်မွေရင်ကောင်းသောနေ့ရက်တွေလေးပိုင်ဆိုင်နိုင်ကြပါစေ။